ရှိဥစွာဘုရားသခင်ရဲ့ကျေးဇူးတော်ချီးမွမ်းပါれ။ကျမ်းပိုက်လေးဒီပိုက်ကိုဖတ်ချင်ပါれ။တုတ်တန်ကျမ်းအခန်းကြီး22အငယ်4တုတ်တန်ကျမ်းအခန်းကြီး22အငယ်4ဖြစ်ပါれ။စိတ်နှိမ်ချခြင်းထာဝရဘုရားကိုကြောက်ရွံ့ခြင်းကျေးဇူးကြောင့်စီးစိမ်ဂုံအသေးအသက်ကိုရတတ်၏။တစ်ခေါက်ပြန်ဖတ်ပါမယ်။စိတ်နှိမ်ချခြင်းထာဝရဘုရားကိုကြောက်ရွံ့ခြင်းကျေးဇူးကြောင့်စီးစိမ်ဂုံအသေးအသက်ကိုရတတ်၏။ကြားနာတဲ့နှုတ်ကပတ်တော်အားဖြင့်အရောက်တိုင်းပုံမှာဘုရားသခင်အသက်တပံကောင်းကြီးပေးပါစေ။ခန္ဓာလေးဆုတောင်းဆက်ကကြပါစို့။သားမိတို့ကိုချစ်တော်မူသောမြတ်တော်တော်ရှင်ဖထာဝရဘုရားသခင်မြကြီးပေါ်မှာလူနှိုးသုံးတို့သည်ကိုရောနာမထောက်၍စုဝေးတဲ့အခါမှာတို့လည်းမှာကိုရောရှိမယ်ဆိုတဲ့ဂရုတော်တိုင်းယနေ့တာမီတို့အလဲမှာကိုရောရှိသောကြောင့်ကိုရောကိုချီးမွမ်းပါれကိုရောရှင်သည်တာမီတို့ပေါ်မှာအစင်မဲ့ကောင်းမြတ်တဲ့ဖရာဖြစ်ပါれအစင်မဲ့ကောင်းကြီးပေးသောဖရာဖြစ်ပါれဂယုနာတော်နှင့်ပြည့်စုံကျွယ်ဝသောဖရာဖြစ်ပါれအသက်ရှင်သောဖရာစင်မှန်သောဖရာထာဝရတည်သောဖရာဖြစ်သောကြောင့်ကိုရောကိုချီးမွမ်းပါれချီးမွမ်းခြင်းမျိုးမျိုးထက်ကြီးမြတ်၍ဘုန်းကြီးသောကိုရောနာမကိုကောင်းကြီးပေးပါれနာမတော်မြတ်သည်ကဘာဆက်ဆက်ဘုန်းကြီးပါစေသောထာဝရမင်္ဂလာရှိပါစေသောကောင်းမြတ်ဆုံးလင်တော်မူသောဖဖရာသခင်ဒီချိန်၌မှာကိုရောနှုတ်ကပတ်တော်ကိုသားမီးတို့စင်ကျင်နှလုံးသွင်းတဲ့အခါမှာဝိညာဉ်တော်ဖျားသည်သားမီးတို့ရဲ့ဥပ္ပစ္စေဆရာဖြစ်တော်မူသည့်အတိုင်းနှုတ်ကပတ်တော်အားဖြင့်သားမီးတို့ကိုကောင်းကြီးပေးတော်မူပါတွင်တင်ဖွင့်ပြတော်မူပါတားကြုံကိုလည်းတစားပလာဖြစ်စေတော်မူပါကိုရောပြောစီလိုသောအကြောင်းအရာများကိုနှုတ်မွေနိုင်ဖို့မဆပါကိုရောဤဘုန်းတော်ထင်ရှားဖို့သာဖြစ်စေပါကြားနာသောအရာများတို့သည်သားမီးတို့ရဲ့ဘဝအသက်တာအတွက်တည်ဆောက်စရာဖြစ်စေပါခွန်အားကိုဖြစ်စေပါရရှင်လိုတော်တိုင်းတက်ရှင်နိုင်မည်အကြောင်းကျေးဇူးပြုတော်မူပါချိန်တိုင်းနဲ့အသက်တာသီးသီးကိုဆက်ကနဆုတောင်းတဲ့အခါမှာရှင်သခင်ယေရှုခရစ်တော်ဖျား၏နာမတော်မြတ်ကိုသာအမိပြုလျက်အလွန်ယိုသေးစွာဖြင့်ဆက်ကနဆုတောင်းကြပါ၏ဖထဝရဖျားသခင်အာမင်ယောက်ခင်ကျေးဇူးတော်ချီးမွမ်းပါれဒီပတ်ထဲမှာကျွန်တော်တုတ်တန်ကြခန်းကြီး22အငယ်လေးကိုဖတ်တဲ့အခါမှာမနေ့ပိုင်းဖျားနဲ့အချင်းယူမိသားဖွဲ့တဲ့အခါမှာခွန်အားရပါれအဲ့ဒီမှာစိတ်နှိမ်ချခြင်းထာဝရဖျားကိုကြောက်ရွံ့ခြင်းကျေးဇူးကြောင့်စီးစိမ်ဂုံအသေးနဲ့အသက်ကိုရတတ်တယ်ဆိုစီးစိမ်ဆိုတာကအင်္ဂလိပ်လို riches ပေါ့ချမ်းသာကျွယ်ဝမှုပေါ့အဲ့တော့ဂုံအသေးတဲ့ honor ပြီးတော့မှအသက်ဆိုတဲ့ခါမှာ long life အသက်ရှည်ခြင်းကိုပြောတာဖြစ်တယ်ဒီနေ့ကျွန်တော်တို့အသက်ရှည်ခြင်းနဲ့စီးစိမ်ဥစ္စာတွေချမ်းသာကျွယ်ဝခြင်းနဲ့ဂုံအသေးရှိတဲ့အသက်တာနော်ဘုရားရဲ့ချီးမြှောက်ခြင်းခံရတဲ့အသက်တာဖြစ်ဖို့ဆိုရင်ကျွန်တော်တက်တာတွေမှာနှိမ်ချခြင်းနဲ့ဘုရားကိုကြောက်ရွံ့ခြင်းရှိရမယ်ဆိုတဲ့အချက်ကိုနှလုံးသွင်းစင်ကြင်မိပါတယ်ခြေတော်ညီကိုမတော်တို့ဒီနေ့တော့အထူးသဖြင့်ကျွန်တော်ဘာအကြောင်းကိုအဓိကထားပြီးတော့ပြောကျင်တယ်လဲဆိုရင်ဘုရားသခင်ကိုကြောက်ရွံ့ခြင်းဆိုတဲ့အပိုင်းလေးကိုကျွန်တော်ပြောကျင်ပါတယ်စိတ်နှိမ်ချခြင်းဆိုတာလည်းပါတော်ညာလည်းပဲဒီချိန်မှာတော့ဒီချိန်တိုင်းမှာတော့ဘုရားကိုကြောက်ရွံ့ခြင်းဆိုတဲ့အကြောင်းလေးကိုကျွန်တော်ပြောကျင်ပါတယ်ဒီဆရာကြီးတပါးရှိပါတယ်သူကဝီလျံအန်ဒါဆန်နဲ့သူကဒီဘုရားသခင်ကိုကြောက်ရွံ့ခြင်းဆိုတဲ့စကားလုံးကစံစာထဲမှာအချိန်ပေါင်း300ကျော်ရှိတယ်ဆိုပြီးတော့မှဖော်ပြခဲ့ပါတယ်နော်နောက်ဆရာကြီးဘဲလ်ဂိုတတ်ကဘာပြောလဲဆိုရင်ထာဝရဘုရားကိုကြောက်ရွံ့ခြင်းဆိုတာတဲ့ကျွန်ုပ်ရဲ့စဉ်းစားမှုများအပြောဆိုအပြုမှုများနဲ့အတွင်းသဘောထားတစ်ခုချင်းစီကိုဘုရားသခင်ကကြည်နေပြီးတော့မှစင်ကျင်တိုင်းတာနေတဲ့အကြောင်းနော်စင်ကျင်တိုင်းတာနေတာကိုအမြဲတမ်းတတိမူပြီးတော့မှအသက်ရှင်ခြင်းဖြစ်တယ်တစ်ခါပြန်ပြောပါမယ်နော်ခါဘုရားကိုကြောက်ခြင်းဆိုတာကကျွန်တော်တို့ရဲ့စဉ်းစားမှုတွေနော်ကျွန်တော်တို့ရဲ့အပြောအဆိုတွေကျွန်တော်တို့ရဲ့အပြုအမူတွေကျွန်တော်တို့ရဲ့အတွင်းသဘောထားတစ်ခုချင်းစီကိုဘုရားကကြည်နေတယ်စင်ကျင်နေတယ်နော်တိုင်းတာနေတယ်အဲ့ဒါအမြဲတစေသတိပြုပြီးတော့မှအသက်ရှင်ခြင်းဖြစ်တယ်အခုခေတ်မှာလူတွေကဘုရားသခင်ကိုကြောက်ရွံ့ခြင်းနည်းပါလာပြီးတော့မှနော်တရားဟောချက်တွေကိုတော့မှဟာတလုတ်တယ်မထီမဲ့မြင်ပြုပြီးတော့မှလှုပ်လာတယ်ဆိုတာကိုတွေ့ရတယ်အမေရိကန်မှာနာမည်ကြီးတဲ့တရားဟောဆရာတယောက်ကျွန်တော်တို့နော်ဂျိုနာသန်အက်ဒွတ်ဆိုတာနော်ဂျိုနာသန်အက်ဒွတ်ပေါ့သူတစ်ခါတရားဟောတယ်တဲ့အဲ့ဒီမှာသူကနော် sinners in the hands of angry God ဆိုပြီးတော့မှအ
အမျက်ထွက်နေတဲ့ဘုရားသခင်လက်ထဲမှာရှိတဲ့အပြစ်သားများဆိုတဲ့ခေါင်းစဉ်နဲ့လူတွေကိုနှောင့်တရဖို့သူကဟောပြောတဲ့အချိန်မှာလူတွေကသူ့ရဲ့တရားဒေသနာကိုဟာတာလုပ်တယ်ဟာတာရေစရာကောင်းတဲ့စကားပဲဆိုပြီးတော့မှဝေဖန်ပြီးတော့မှနော်လုတ်ခဲ့တယ်ဆိုတာကိုလည်းကျွန်တော်တို့တွေ့ရပါတယ်အဲ့တော့ဒီနေ့ဘုရားသခင်ကိုကြောက်ရွံ့ခြင်းနဲ့ပတ်သက်ပြီးကျွန်တော်စဉ်းစားတဲ့အခါမှာကျမ်းစာထဲမှာကျွန်တော်တို့နော်ဒေသနာကျမ်းအခန်းကြီး7အငယ်73 74မှာနော်ရေးထားတဲ့အချက်တွေကိုကျွန်တော်ဖတ်ပြခြင်းပါတယ်အချုပ်ချာစကားဟူမူကားဖျားသခင်ကိုကြောက်ရွံ့၍ပြညတ်တော်တို့ကိုစောင့်ရှောက်လောဤ၍ကလူနှစ်ဆိုင်သောအမှုအရာအလုံးစုံတို့ကိုချုပ်ချာတည်းအကြောင်းမူကားဖျားသခင်သည်ခတ်သိမ်းသောဖွက်ထားခြင်းမှစ၍အလုံးစုံသောအမှုကောင်းမကောင်းရှိသမျှတို့ကိုစစ်ကြော၍တရားသဖြင့်စီရင်တော်မူလက်တန့်သည်ဒီမှာပြောချင်တာကဘာလဲဆိုရင်လူနဲ့ဆိုင်တဲ့အချုပ်ချာစကားတဲ့အင်္ဂလိပ်လိုမှာကြတော့ The duty of man is to fear God and keep his commandments ဆိုဖရာရဲ့နော်စကားတွေကိုစောင့်ရှောက်ဖို့နာခံဖို့ဖရာကိုကြောက်ရွံ့ဖို့အဲ့ဒါကလူနဲ့ဆိုင်တဲ့တာဝန်ပဲလူရဲ့တာဝန်ပဲအချုပ်ပဲနော်ပြောထားတာဖြစ်တယ်အဲ့တော့ဒီနေ့ကျရင်ဘုရားသခင်ကကျွန်တော်တို့လုပ်တဲ့မြောက်ကိုပြန်ပြီးတော့တရားရှိရင်ပဲဆိုတော့လည်းမမေ့ဖို့ဖြစ်တယ်အဲ့တော့ကြောက်ရွံ့ခြင်းနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ကြောက်ရွံ့ခြင်းဆိုတဲ့စကားလုံးကိုစဉ်းစားတဲ့အခါမှာနှစ်မျိုးတွေ့ရတယ်တစ်ခုကဘာလဲဆိုတော့တစ်ခုကဘာလဲဆိုတော့ godly emotion ပေါ့ဘုရားနဲ့ဆက်ဆိုင်တဲ့ကြောက်ရွံ့စိတ်ပေါ့နော်ဘုရားသခင်ကိုချစ်ကြောက်ယုံကြည်မြတ်နိုးတတ်တဲ့သဘောရှိခြင်းပေါ့နောက်တစ်ခုကတော့ပြောမယ်ဆိုရင် unpleasant emotion ပေါ့ပြောမယ်ဆိုရင်မနစ်မြုပ်ပွဲနော်ကြောက်ရွံ့တတ်တဲ့စိတ်အထူးသဖြင့်ထိတ်လန့်ပွဲအခြေအနေတွေထဲမှာစိုးရိမ်ကြောက်တတ်ခြင်းပဲဖြစ်တယ်အဲ့တော့ကျမ်းစာထဲမှာကျွန်တော်တို့ရှိပါတယ်နော်ဟိုကြောက်ရွံ့ခြင်းတွေလည်းအမျိုးမျိုးအကြောင်းကိုကျွန်တော်တို့တွေ့ရတယ်နော်အဲ့တော့ဒီလူတွေကကြောက်တတ်တဲ့အရာတွေနဲ့ပတ်သက်ပြီးတော့မှဘာပြောလဲဆိုလို့ရှိရင်ဒီအောင်မြင်ရေးတက်ကြမ်းတွေကိုရေးတဲ့ဆရာကြီးတစ်ပါးနပိုလီယံဟဲလ်ဆိုတဲ့ပုဂ္ဂိုလ်ကလူမာတဲ့အခြေခံအားဖြင့်အကြောက်တရား9မျိုးရှိတယ်နံပါတ်1ကတော့ပြစ်တင်ဝေဖန်ခံရမှာကြောက်တယ်နံပါတ်2ကတော့စင်ရဲငတ်ပြတ်မှာကြောက်တယ်နံပါတ်3ကတော့သူတစ်ပါးကိုမချစ်မှာအချစ်မခံရမှာကြောက်တယ်တဲ့နံပါတ်4ကတော့မချမ်းမာမှာနာမချမ်းဖြစ်မှာနော်အဲ့ဒါကြောက်တယ်တဲ့နံပါတ်5ကြတော့ကိုယ့်ရဲ့လွတ်လပ်မှုဆုံးရှုံးသွားမှာကိုကြောက်တယ်နံပါတ်6ကြတော့အိုမင်းမစွမ်းဖြစ်မှာကြောက်တယ်နံပါတ်9ကတော့သေရမှာကြောက်တယ်ဒါအကြောက်အခြေခံအကြောက်လူတွေကြောက်တတ်တဲ့အရာ9မျိုးပေါ့ဆိုတော့အမေရိကန်နိုင်ငံသားတွေကြောက်ရွံ့တဲ့အရာကြတော့ဒီ research တခုမှာသူတင်နာပြုတဲ့အခါမှာသူတို့ဘာတွေကြောက်တတ်တယ်လဲဆိုရင်25ရာခိုင်နှုန်းကသဘာဝဘေးအန္တရာယ်ကိုကြောက်တယ်တဲ့နော်သဘာဝဘေးအန္တရာယ်ကိုကြောက်တယ်28ရာခိုင်နှုန်းက ACE ပေါ့နော် AIDS ဖြစ်မှာ ਉਹ အဲ့ဒီယောဂါရမှာ ਉਹ ကြောက်တယ်30ရာခိုင်နှုန်းကတော့အခြားနိုင်ငံကနေ virus ပိုးတွေနော်ကလည်းကူးစက်ခံရမှာ ਉਹ ကြောက်တယ်32ရာခိုင်နှုန်းကတော့အကျွေးမပေးနိုင်မှာ ਉਹ ကြောက်တယ်33ရာခိုင်နှုန်းကအကျန်းဖဲ့မှုရဲ့အသားကောင်ဖြစ်သွားမှာ ਉਹ ကြောက်တယ်34ရာခိုင်နှုန်းကအစာပေါ်မှာရှိတဲ့နော်ပိုးမွားတွေကိုသေဖို့ရန်အတွက်ဖြန်းနေစေးဖြန်းခြင်းကိုကြောက်တယ်နောက်တစ်ခါ35ရာခိုင်နှုန်းကတော့ Alzheimer ယောဂါပေါ့အသက်ကြီးတဲ့ခါမှာမေးတတ်တဲ့ယောဂါအဲ့ဒါကိုကြောက်တယ်နောက်36ရာခိုင်နှုန်းကတော့အသားကနေပြီးတော့မှ food poisoning ပေါ့အစာစိတ်တောက်ဖြစ်တာလေအဲ့ဒါကိုကြောက်တယ်49ရာခိုင်နှုန်းကျတော့အငိမ့်စားယူတဲ့အချိန်မှာငွေမလုံလောက်အောင်ကြောက်တယ်50ရာခိုင်နှုန်းကျတော့လူမှုရေးလုံခြုံမှုပေါ့ social security ပေါ့အဲမလုံမလောက်ဖြစ်မှာကြောက်တယ်53ရာခိုင်နှုန်းကကင်ဆာယောဂါဖြစ်မှာကြောက်တယ်54ရာခိုင်နှုန်းကျတော့ကားတိုက်ခံရမှာကြောက်တယ်ဆိုတော့အများကြီးတွေ့ရတယ်နော်ပြောမယ်ဆိုလို့ရှိရင်အဲ့တော့ကျန်းစာထဲမှာလည်းကြောက်ရွံ့ခြင်းနဲ့ပတ်သက်ပြီးတော့ကျွန်တော်ကြည့်တော့လည်းအများကြီးရှိတယ်ဒါလူတွေကြောက်တတ်တဲ့အရာတွေကိုကျွန်တော်ကြည့်တဲ့အခါမှာနော်ဒီမှာဟိုဒီအပတ်တွင်းမှာပဲကျွန်တော် study လုပ်ပါတယ်ဒီကျမ်းပိုက်လေးဖတ်ရရင်နဲ့မှာအဲ့တော့ဒီကြောက်ရွံ့ခြင်းနဲ့ပတ်သက်ပြီးတော့မှကျန်းစာထဲမှာဖော်ပြထားတယ်အများကြီးပေါ့ Bible study ပေးမယ်ဆိုတော့တနားကြီးကျော်ကြာမှာပေါ့သို့တော်လည်းပဲဒီတရားဟောတဲ့ချိန်ဆိုတော့အဲ့လောက်မကြာပါဘူးနော်အဲ့တော့အတူချုပ်ပဲကျွန်တော်ပြောမှာဖြစ်တယ်တန်နိုင်ဆုံးချုပ်ပြီးတော့ပြောမှာဖြစ်တယ်ကြမ်းကျက်တွေကတော့အိမ်ကျရင်ဟိုရှာဖတ်ပေါ့နော်တချို့ကတည်းကတော့ဟိုပြန်ပြီးတော့ဗီဒီယိုမှတ်တမ်းမှာတော့ပြန်တွေ့ပါလိမ့်မယ်နော်ကြမ်းညှုံးလေးတွေအဲ့တော့တမန်ကျမ်းစာထဲမှာဖော်ပြထားတဲ့ကြောက်ရွံ့မှုအမျိုးမျိုးအကြောင်းကိုကြည့်တဲ့အခါမှာ14မျိုးလောက်တွေ့ရတယ်
နော်နံပါတ်1ကဘုရားသခင်ကိုမျှော်ကြည့်ဖို့ရန်ကြောက်တယ်တဲ့နော်မောရှိထမြောက်အကျန်3အငယ်6မှာတွေ့ရတယ်နောက်တစ်ခါနံပါတ်2ကျတော့ကောင်းကင်တမန်တို့ကိုမြင်တွေ့ပြီးတော့ကြောက်ရွံ့နေတယ်တော့ခရစ်တော်ရှင်ပြထမြောက်တဲ့အချိန်မှာမာသဲ28:4မှာနံပါတ်3ကျတော့မသိသောအရာကိုကြောက်ရွံ့နေတပည့်တော်တွေကနော်မောရှိနဲ့အေလိယကလည်းမိုးတိမ်နဲ့နော်ဝင်သွားတာကိုမြင်တဲ့အခါမှာလူကာအခန်းကြီး9:34-35မှာတွေ့ရတယ်။နောက်အာရန်နဲ့ဧဝသူတို့လည်းအပြစ်ဒဏ်ခံရမှာကိုကြောက်တယ်ဆိုကဘာဦးကျမ်းအခန်းကြီး3နော်အငယ်8က10မှာတွေ့ရတယ်။နောက်အာနီယေကိုကြောက်တယ်တဲ့နော်တော့မုန်တိုင်းခံရတဲ့တင်ပေါ်နော်ကတောင်တွင်သွားမှာကိုရှင်ပေါလုအဲ့မှာပါတယ်။အဲ့တော့ကြောက်ကိုတိုက်ပြီးမှစိုးရိမ်နေတင်ပေါ်သားတွေပေါ့နော်အဲ့မှာတမန်တော်ဝတ္ထုအခန်းကြီး28အငယ်19နဲ့29မှာတွေ့ရတယ်။နောက်တစ်ခါနော်ဒီဣဇက်ကရီဘက်ကာကအရန်ချောတဲ့အတွက်ကြောင့်ရီဘက်ကာကြောင့်ဂေရာမျိုးသားတွေကသူ့ကိုတတ်ပစ်မှာကိုကြောက်ခဲ့တယ်။ဒီနေ့အဖြစ်အသက်ခံရမှာကိုကြောက်ရွံ့ခြင်းပေါ့။နောက်တစ်ခါကျွန်တော်တို့မိုးသက်မုန်တိုင်းကြောင့်တင်မောသားတွေကနော်ကျွန်တော်ယောနာအချိန်တုန်းကမိမိတို့ရဲ့အသက်ဆုံးရှုံးမှာကိုကြောက်ရွံ့နေနော်စိုးရင်ကြောက်ရွံ့နေ။ဆိုတော့ဒါယောနာဝိဓုခန်းကြီးတိအငငယ်ကမှတွေ့ရတယ်။ဘုရားကရီဘက်ကာအကြောင်းကြတော့ကျွန်တော်တို့နော်ဒီကဘာဦးကျမ်းခန်းကြီး26အငယ်6နဲ့9မှာတွေ့ရတယ်။နော်ယာကုပ်ကသူ့ရဲ့သားသမီးတွေကိုလာဗန်ကအနိုင်ထက်သိမ်းသွားမှာကိုစိုးရင်ကြောက်ရွံ့နေတဲ့နော်ကိုယ့်ရဲ့မိမိရဲ့ချစ်ခင်ရတဲ့သူတွေနော်ဆုံးရှုံးသွားမှာကိုစိုးရင်နေဆိုတော့တွေ့ရတယ်နောက်တစ်ခါယာကုပ်ကဗင်ယာမင်ကိုဘေးရောက်မှာစိုးရင်ပြီးတော့မှသူ့ရဲ့နော်ဒီအကိုတွေနဲ့အတူမစေလွတ်ဘူးဆိုတော့တွေ့ရတယ်ကဘာဦးကျန်42အငယ်4မှာနောက်တချို့ကြတော့လေသတင်းစိုးယူလာမှာကိုကြောက်တယ်နိနွေမျိုးသားတွေပေါ့နော်သူတို့ပျက်စီးမဲ့သတင်းကြောင့်ခါရဲအစာရှောင်ပြီးတော့နေတယ်ဆိုတာတွေ့ရတယ်ဒါယောနာအခန်းကြီး3အငယ်5မှာနောက်တစ်ခါရှောလူကြတော့ဖိလိတိလူတွေကိုမြင်တဲ့အခါမှာကြောက်တယ်ရန်သူကိုကြောက်တာပေါ့နော်နောက်နေမိကြတော့အတ္တစရိမင်းကြီးကိုသူစိုးရိမ်နေကြောက်တယ်ဘာလို့လုတ်ပိုင်ခွင့်အာဏာရှိတဲ့သူကိုကြောက်တာဖြစ်တယ်နောက်တစ်ခါကြတော့ရှောလူကတော့ဒါဝိဒ်ကိုကြောက်တယ်နော်အခြားသူတယောက်ကသူ့ကိုပြုတ်မဲ့အရာဆိုတော့နော်ဟို तू ကမဟုတ်တာလုပ်ထားတဲ့အခါကြတော့ပြောမယ်ဆိုဒါဝိဒ်သူ့ပြန်ပြီးတော့လုံမအောင် तू ကကြောက်နေတယ်နော်နောက်ပြီးတော့မှသူတို့ဘာပြောဆိုမဲ့စကားကိုကြောက်တာလည်းရှိတယ်နော်အဲ့ဒီမှာဒီယာကုပ်ထံကနေလူတချို့ကလာတဲ့အခါမှာပေတုကတပါးမျိုးသားတွေနဲ့အတူစားနေရတယ်မစားတော့တော့ဘယ်နဲ့เนาะသူနေတယ်ဆိုတော့တွေ့ရတယ်ဒါဂလာတိအခန်းကြီး2အငယ်7မှာတွေ့တာတွေ့ရတယ်ဆိုတော့တချို့ကြတော့လေအနာဂတ်အတွက်เนาะစိုးကြောက်ရွံ့စိုးရိမ်နေเนาะဟာဂရာဆိုလေစိုးရိမ်နေဒါပေမဲ့ဘုရားသခင်ကမစိုးရိမ်ဘူးသူ့ကိုမိန့်တော်မူတယ်ဆိုတော့ကဘာဦးကျမ်းအခန်းကြီး27 19မှာတွေ့ရတယ်အဲ့တော့ကြောက်ရွံ့ခြင်းနဲ့ပတ်သက်တဲ့เนาะကြမ်းချက်တွေကတော့အများကြီးပဲဒီနေ့ကျွန်တော်တို့စဉ်းစားမယ့်အရာကဘာလဲဆိုရင်ဖះကိုကြောက်ရွံ့တဲ့သူတွေကဘလို့အသက်ရှင်တယ်လဲနော်ဖះကိုကြောက်ရွံ့ခြင်းအပြင်ဘာအကျိုးကျေးဇူးတွေရတယ်လဲအဲ့ဒါကိုကျွန်တော်တို့နှလုံးသွင်းစဉ်းကျင်ဖို့ဖြစ်တယ်ပထမဆုံးတစ်ချက်ကတော့နော်အာဗြဟံရဲ့အသက်တာထဲမှာသူကဖះကိုကြောက်တယ်ဆိုတော့ကျမ်းစာထဲမှာမှတ်တမ်းတင်ထားတယ်နော်အဲ့ဒါဗမာတွေ့ရတယ်ဆိုလို့ရှိရင်နော်ကဘာဦးကျမ်းအခန်းကြီး22အငယ်7မှာတွေ့ရတယ်ကဘာဦးကျမ်းခန်းကြီး22အငယ်7မှာထိုလူလင်ကိုမထိမခိုင်းနဲ့အလင်းမပြုတ်နဲ့သင်သည်ဖျားသခင်ကိုကြောက်ရွံ့သည်ဟုငါသိ၏ကောင်းကင်တမန်ပြောတယ်။နောက်သူ့သားဣဇက်ကိုတတ်ခံနီးလေးမှာဓာတ်ကိုရွေးနေပြီ။အဲ့ဒီချိန်မှာကောင်းကင်တမန်ပေါ်လာ။"အေးမင်းဘာမှမလုပ်နဲ့။ဘုံမှာမထိခိုက်စေနဲ့ဒီလူလင်ကိုတဲ့။နော်ဖျားသခင်ကိုမင်းကြောက်တယ်ဆိုတာငါသိတယ်။အကြောင်းမူကားသင်၏သားသင်၌တယောက်တည်းသောသားကိုငါတောင်း၍သင်သည်ငါကိုမငြင်းဟုမိန့်တော်မူ၏"အဲ့တော့ဒီမှာဖះကိုကြောက်တဲ့သူကဘလို့လူစားလဲလို့မေးမယ်ဆိုရင်ဖះစကားနားထောင်တယ်ဒီနေ့ကျွန်တော်တို့ဖះကိုကြောက်တယ်လို့ပါဇက်ကတော့ပြောပေမဲ့ဖះစကားနားမထောင်ဘူးဆိုရင်ဒါတကယ်တော့ဖះကိုမကြောက်သေးဘူးဖះကိုမကြောက်သေးဘူးနော်အဲ့ဖះကိုမကြောက်သေးတဲ့အကြောင်းဖះမကြိုက်တဲ့အရာတွေကိုလုပ်နေတယ်တီးတော့တီးတယ်ဖះကမကြိုက်ဘူးဒါဘူးပြောနေတယ်နော်ဘုရားမကြိုက်တဲ့အရာတွေကိုတီးတီးကြီးနဲ့ဆက်လုပ်နေတယ်မရှောင်သူဘုရားကိုကြောက်တဲ့သူကဘုရားစကားကိုနားထောင်နေသူဖြစ်တယ်ဟောဒီနေ့ကျွန်တော်တို့ကိုယ့်ကိုယ်ကိုပြန်စမ်းစစ်ရမယ်နော်ကျွန်တော်အသက်ရှင်ခြင်းနဲ့စီစဉ်ဥစားလိုခြင်းနဲ့ဂုံသေးလိုခြင်းနဲ့တကယ်ရောဘုရားကိုကြောက်တယ်ဖះကိုကြောက်ရွံ့တဲ့နှလုံးသားရှိရလား။အာမဇက်ကတော့ဖះကိုကြောက်တာပေါ့။တကယ်တမ်းကျဖះကိုမကြောက်ဘူး။ဘာကိုကြောက်လဲ။သစီတရေကြောက်တယ်။နော်။အဲတခြားအရာတွေကြောက်တယ်ခေါင်းကပြောသွားတယ်။နော်အကြောက်တရား5မျိုးတည်းရနေလို့ခါတယ်။
အခြေခံတွေဘူးဆိုတော့ဒီကျွန်တော်ပြန်ဆန်းစစ်ရမယ်ဟောဒါအာဗြဟံရဲ့အသက်တာအပြင်နောက်တစ်ချက်ကဘာလဲဆိုလို့ရှိရင်ဘာလို့လဲဆိုလို့ရှိရင်ယောသဖြစ်တယ်ဘုရားကိုကြောက်တဲ့သူတွေမှာလည်းယောသလည်းပါတယ်နော်ယောသပါတယ်အဲ့ဒါကိုကျွန်တော်တို့ဘယ်မှာတွေ့ရလဲဆိုကဘာဦးချန်းအခန်းကြီး42အငယ်78မှာသူကိုယ်တိုင်ပြောတာနော်သူကိုယ်တိုင်ဘာပြောလဲဆိုလို့ရှိရင်နော်ယောသကသုံးရက်မြောက်သောနေ့၌ယောသသည်သူတို့ကိုခေါ်၍တဲ့သူအကိုတွေခေါ်လိုက်တယ်ပထမသုံးရက်ချုပ်ထားသေးတယ်ပြီးတော့မှခေါ်လိုက်ပြီးတော့မှငါသည်ဖျားသခင်ကိုကြောက်ရွံ့တော်သူဖြစ်၏ I am a God fearing man နော်ဖျားကိုကြောက်တဲ့လူဖြစ်တယ်ဒီနေ့ကျွန်တော်တို့ကိုယ့်ကိုယ်ကိုပြောနိုင်ပါမလားငါဖျားကိုကြောက်တဲ့သူဖြစ်တယ်ပြောနိုင်ပါမလားအဲ့တော့ဖျားကိုကြောက်တဲ့သူကဘယ်လိုလူလဲဖျားကိုကြောက်တဲ့သူကဒူးဆိုင်ကိုမုံတီးတဲ့သူဖြစ်တယ်။ဘာကြောင့်လဲဆိုယောသရဲ့အသက်တာထဲမှာဘုရားကိုကြောက်တဲ့အတွက်ကြောင့်ဒူးဆိုင်ကိုမုံတီးခဲ့တယ်။ကျမ်းစာထဲမှာဘုရားကိုကြောက်ရွံ့ခြင်းသဘောဟာဒူးဆိုင်ကိုမုံခြင်းသဘောပေတည်းလို့ပြောထားတာရှိတယ်။အဲ့တော့ပေါတိဖာရဲ့မိန်းမသူ့ကိုနေ့တိုင်းသွေးဆောင်တယ်နော်။ပေါတိဖာဆိုတာကျွန်တော်တို့ဖာရောဘုရင်ရဲ့ကိုရံတော်မူဖြစ်တယ်။အရာရှိပေါ့နော်။သူတို့ခေတ်သူတို့အချိန်တုန်းကဆိုလို့ရှိရင်ဟိုယာဒူးကြီးတဲ့ပုဂ္ဂိုလ်တယောက်ပေါ့အာနာရှိတဲ့ပုဂ္ဂိုလ်ပေါ့အဲသူ့ရဲ့မိမနေ့တိုင်းသွေးဆောင်နေကျွန်တော်အလုံးသိတယ်ဒါနေ့တိုင်းသွေးဆောင်တယ်ကျမနဲ့အတူအေးရအောင်ကျွန်တော်ပြောမှုပါတယ် Bible study မှာလည်းကျွန်တော်ပြောလို့ရှိတယ်နော်တချို့လူတွေဆိုလို့ရှိရင်အဲ့ဒီလိုမျိုးနော်ကျမနဲ့အတူအေးရအောင်ဆိုရင်အာကျေးဇူးတော်ပဲလို့ပြောမှမသိဘူးနော်ငါစတာမဟုတ်ဘူးလေ तू ကစတာပဲကြာသလားလို့ဆိုပြီးတော့เนาะတချို့ပမာစကားရှိတယ်စိန်ခေါ်ရင်တိမ်ပေါ်တော့လိုက်မယ်ဆိုပြီးတော့เนาะအဲဒုက္ခရောက်မှာเนาะတော့အများကြီးပြောတယ်ဒုတိယဘယင်မဖြစ်ပဲနဲ့ဒုတိယလင်ဖြစ်သွားလိမ့်မယ်เนาะ तू ကဖះကိုကြောက်တဲ့ခါကြတော့နောက်ပိုင်းဖះချီးမြောက်တဲ့ခါမှာဘာရောပြီးရင် तू ပဲဒုတိယဘယင်ပဲအေဂိုရူပြီးမှာအီဂျစ်ပြီးမှာเนาะတကယ်လို့ဒါ तू ဖះကိုမကြောက်ပဲနဲ့အဲ့ဒီမိမနဲ့ဝင်အိတ်လိုက်မယ်ဆိုရင်တော့ဒုတိယလင်ဖြစ်သွားမှာပေါတိပါပထမလင်အဲကြောင့်ကျမ်းစာသင်တန်းပေးအများအားမေးတယ်ဒုတိယလင်ဖြစ်ချင်သလားဒုတိယဘယင်ဖြစ်ချင်သလားကဲကိုဘေးနာလူမေးကြည့်လိုက်ပါဦးဒုတိယဘယင်ဖြစ်ချင်သလားဒုတိယလင်ဖြစ်ချင်နော်ဟဲ့မိန်းကလေးကြတော့ဒုတိယမယားဖြစ်ချင်သလားပေါ့နော်ဟုတ်ဘူးလားဆိုတော့ဒီနေ့ကျွန်တော်တို့ဖယားကိုကြောက်တဲ့သူကဘာလို့လဲဆိုရင်ဖောက်ပြန်ဖို့နော်မတရားသောမေထုံလှုပ်ဖို့နေ့တိုင်းသွေးဆောင်ခြင်းခံရပြီမင်းပယ်တယ်ရှောင်ကျင်တယ်ဒီနေ့ကျွန်တော်တို့ရောဘယ်လိုလဲစမ်းစစ်ဖို့လိုတယ်နော်ဟိုတလောက Facebook မှာတို့တွေ့ရတယ်အချိန်နဲ့ပိုဆိုးလာတယ်ဗျဘာဆိုးလာလဲဆိုတော့ဟို living together မဟုတ်တော့ဘူးတဲ့ one night stand တညပဲမင်းနဲ့ငါနဲ့သဘောတူတယ်ဆိုရင်တညအတူတူအိပ်ပြီးသွားပြီဘာမှတောင်းဝန်ယူစရာလည်းမလိုတော့ဘာမှထောက်ပံ့စရာလည်းမလိုတော့ငါ့ဘဝတူရတယ်ဟာအဲ့လောက်ထိကဘာကြီးမှာကျွန်တော်တို့ထင်တာတက်တောင်မှစိုးသွမ်းမှုတွေအများကြီးဖြစ်နေပြီညဉ့်ညမ်းမှုတွေအများကြီးဖြစ်နေပြီနော်နောဤကာလမှာတော့ကအကြီးပေါ်မှာပုတ်စော်နံနေတယ်အာဓမမှုတွေနဲ့ပြည်နေတယ်ဆရာဆင်မရတော့ပြောတယ်အခုခေတ်ကျတော့ပိုဆိုးတယ်ကောင်းကင်မှာပါညဉ့်ညမ်းမှုတွေနဲ့ပြည်နေတယ်ဘာကြောင့်လဲဆိုရင်ခါတယ်blue pictures တွေအပြာရုပ်ရှင်တွေအပြာ willis lee ပုံတွေနော်ကရဲ sex နဲ့ပတ်သက်တဲ့ဒီ file တွေကိုတနေ့တနေ့ကို200လောက်ပြန်မြတင်နေတယ်ဆိုတော့အဲ့တော့ဒီသူကလေဒီအကာသားထဲမှာပါညဉ့်ညမ်းမှုတွေရှိနေပြီးတော့လူတွေကကဘာလုံးကအကုန်လုံး download ဆွဲပြီးတော့ကြီးတဲ့လူကကြီးနေကညဉ့်ညမ်းမှုတွေနေအဲ့တော့အချိန်တန်တော့ပြတဲ့အဲ့ဒါတွေကိုတွင်းထားတဲ့လူတွေကလက်တွေ့ action တွေပါလာစဉ်းစားတဲ့အတိုင်းသူကဖြစ်တယ်ဒီကျွန်တော်ထဲဘာတွေထဲ့တယ်လဲနှုတ်ကပတော်ထဲ့သလားဒါမှမဟုတ်အခြားအရာတွေထဲ့သလားဘာတွေကိုကြည့်နေတယ်လဲဒီလိုဒီမိမိသွားတော်လမ်းကိုအဘယ်သို့တန့်ရှင်းစေနိုင်ပါမည်နည်းဟုမူကနှုတ်ကပတော်တိုင်းသတိပြုပါမည်ကိုတော်ကိုမပစ်မှားပဲနေနိုင်မည်အကြောင်းဗျာဒိတ်တော်ကိုနှလုံးထဲမှာတို့ထားပါမည်ဒီနေ့ဘုရားနှုတ်ကပတော်နဲ့မသွားရင်တော့ကျွန်တော်တို့အသက်တာဟာညဉ့်ညမ်းတဲ့အသက်တာထဲမှာပဲဖြစ်သွားမယ်ဒီနေ့ဘုရားကိုကြောက်ရွံ့နေသူနောက်တစ်ယောက်ရှိတယ်ယောဘဖြစ်တယ်ဆိုတော့ယောဘကခန်းကြီး1ငယ်1မှာသူနဲ့ပတ်သက်ပြီးတော့ကျမ်းစာဘလို့မှတ်တမ်းတင်တာလဲဆိုရင်ယောဘအမိရှိသောသူတယောက်ဒီဥဇပြီး၌နေ၏
ထိုသူသည်စုံလင်ဖြောင့်မတ်ခြင်းရှိဖရာသခင်ကိုကြောက်ရွံ့တော်သူမကောင်းသောအကျင့်ကိုရှောင်တော်သူဖြစ်ဖရာကိုကြောက်တဲ့သူကမကောင်းတဲ့အကျင့်ကိုရှောင်တယ်ဒီနေ့ကျွန်တော်တို့မှာဘာမကောင်းတဲ့အကျင့်တွေရှိနေတယ်ကျွန်တော်မသိဘူးဖရာခင်သိတယ်ကိုယ့်ကိုယ်ကိုသိတယ်အဲ့တော့ကို့မှာဘယ်အရာကနော်ဖရာမကြိုက်တဲ့အရာဖြစ်တယ်အဲ့ဒါကိုကျွန်တော်တို့ရှောင်ဖို့ဖရာကဒီနေ့တောင်းဆိုတယ်ဒီမှာရှိတဲ့သူတွေကိုပြောနေပြီကျွန်တော်တို့ကိုပြောနေတယ်အဲ့တော့ဖရာကိုကြောက်ရွံ့တဲ့သူကမကောင်းတဲ့အချင်းကိုရှောင်တယ်ကျောင်းတယောက်ဒူမာတော့မဟုတ်ဘူးနော်ကျွန်တော်ရဲ့မကောင်းတဲ့အချင်းကဘာလဲကျွန်တော်အသိဆုံးပဲသင်ရဲ့မကောင်းတဲ့အချင်းကဘာလဲသင်အသိဆုံးပဲဖရာကလည်းသိတယ်အဲ့တော့ဒီနေ့ဖရာကိုကြောက်ရွံ့တဲ့သူတွေဖြစ်ဖို့ဖရာသခင်ကောင်းချီးပေးပါစေအဲ့တော့ဖရာကိုကြောက်ရွံ့ခြင်းအကျိုးကျေးဇူးတွေကဘာတွေရှိလဲဆိုရင်ကျွန်တော်တို့ကျမ်းစာထဲမှာခုနှစ်ချက်ရှိအများကြီးတွေကနေပေါ့အချုပ်ပေါ့နော်ခုနှစ်ချက်ပေါ့ပထမတစ်ချက်ကအသက်ရှည်စေတတ်တယ်နော်တုတ်တန်ချံအခန်းကြီး10:29မှာထာဝရဘုရားကိုကြောက်ရွံ့သောသဘောသည်အသက်တာကိုရှည်စေတတ်တယ်ဒီနေ့အသက်ရှည်ခြင်းနဲ့ကျမ်းမာရွတ်လို့လိုက်စားတယ်ဒါပေမဲ့အသက်မရှည်တဲ့လူတွေအများကြီးရှိတယ်ဟောဒီနေ့ဘုရားကိုကြောက်ရွံ့တဲ့သူကအသက်ရှည်တယ်အဲ့တော့ဒီနေ့အသက်ရှည်ခြင်းကျမ်းစာကတော့လမ်းညွှန်ချက်ပေးနေတယ်သွန်သင်နေတယ်နော်ဘုရားကိုကြောက်ရွံ့တဲ့စိတ်ကိုဒီနေ့ဆုံးဖြတ်ဖို့ဖြစ်တယ်။ဘုရားသခင်ကိုတော့မကြောက်ရွံ့ဘဲနဲ့အသက်ရှင်ခဲ့မိတဲ့ကျွန်တော်ရဲ့အပြစ်များကိုခွင့်လွတ်ပါ။ကျမရဲ့အပြစ်များကိုခွင့်လွတ်ပါဆိုပြီးဝင်ချတောင်းပန်ပြီးတော့မှတကယ်ပဲအသက်တာကိုပြန်လည်ဆက်ကပ်စေခြင်းနဲ့အသက်ရှင်ဖို့ဘုရားသခင်လိုတော်ရှိတယ်။ဒုတိယချက်ကတော့ကောင်းချီးပေးခြင်းခံရတယ်။နော်ကောင်းချီးပေးခြင်းခံရတယ်။စာလံ115အငယ်73:15မှာထာဝရဘုရားကိုကြောက်ရွံ့တော်သူအကြီးငယ်တို့ကိုကောင်းကြီးပေးတော်မူမယ်။အတိတ်ကကျွန်တော်ကောင်းကြီးလိုချင်တာကတော့ကျွန်တော်တို့အရောက်တိုင်းလိုချင်တယ်။ဒါပေမဲ့ဘလို့လူကိုပဲဘုရားကကောင်းကြီးပေးတယ်လဲဆိုရင်သူ့ကိုကြောက်ရွံ့နေသူဘုရားကောင်းကြီးပေးတယ်။အာမင်။တော့ချစ်တော်ညီကိုမောင်တော်တို့ကျွန်တော်တို့ကိုယ်တိုင်ဘုရားကိုကြောက်ရွံ့တော်သူဖြစ်ဖို့ကျွန်တော်တို့မိသားစုဝင်အားလုံးကဘုရားကိုကြောက်ရွံ့တော်သူဖြစ်ဖို့သားသမီးတွေအိမ်သူအိမ်သားအရောက်တိုင်းဘုရားကိုကြောက်ရွံ့တဲ့သူတွေဖြစ်ဖို့เนาะကျွန်တော်တို့ကြောင်နဲ့တယောက်အဒီပေးရမယ်ဆုံးမသွန်သင်ရမယ်ဆူတောင်းပေးရမှာဖြစ်တယ်ဒီနေ့ကမ္ဘာလောကကြီးတွေမှာဖယားကိုမကြောက်ဘဲနဲ့ဒုစရိုက်အမျိုးမျိုးနဲ့နော်ညဉ့်ဉန်းမှုတွေနဲ့အမျိုးမျိုးအသက်ရှင်တဲ့လောကီသားတွေနေသူအသက်မရှင်ဘဲနဲ့ဘုရားသခင်သားသမီးများအနေနဲ့ကျွန်တော်တို့အသက်ရှင်ဖို့ယံတမန်ကျမ်းစာကတတိပေးထားပါတယ်ဟုတ်ဘုရားကိုကြောက်ရွံ့တဲ့သူအတွက်အကျိုးကျေးဇူးနောက်တစ်ချက်ကစင်ရဲခြင်းမရှိရဒီနေ့ကျွန်တော်တို့တည်ပြီးတော့နော်စင်ရဲသွားမှာကိုစိုးရိမ်တယ်ဒီနေ့ချမ်းသာပေမဲ့မနေ့ပြန်ဆင်းရဲသွားနိုင်တယ်။ဒီနေ့ဆင်းရဲနေနော်မနေ့ပြန်ချမ်းသာဖို့အလားအလာရှိသေးတယ်။ဒါပေမဲ့ဒီနေ့ချမ်းသာနေတယ်ဆိုရင်သတိထားပါ။ဟုတ်လဲ။သင်ပြန်ပြီးဆင်းရဲသွားနိုင်သေးတယ်။အဲ့တော့ချမ်းသာတဲ့မှာရေးထားတယ်ထာဝရဘုရားဤတန်ရှင်းသူတို့တဲ့ထာဝရဘုရားကိုကြောက်ရွံ့ကြလို့ကြောက်ရွံ့တော်သူတွေနဲ့ဆင်းရဲခြင်းမရှိရ။နော်34ခုမြောက်စာလံပိုက်ငယ်6မှာရေးထားတာတွေ့ရတယ်နော်လေးချက်တစ်ချက်ကတော့ဖះကိုကြောက်ရွံ့ခြင်းအကျိုးကအစာခေါင်းပါတဲ့ကာလနဲ့အသက်ရှင်မယ်။စာဝင်နေနော်ဘလောက်ပဲကုန်စည်တို့တွေဘလောက်ပဲခက်ခဲပြီးတော့မှတိုးလာပေမဲ့နော်ဖះကသူ့ကိုကြောက်ရွံ့နေသူတွေအတွက်အစာခေါင်းပါတဲ့ကာလမှာအသက်ရှင်မယ်။ဂရိတော်ပေးတာလေနော်33ခုမြောက်စာလံအပိုင်းငယ်18:19မှာဖြစ်တယ်ထာဝရဘုရားကိုကြောက်ရွံ့တော်သူတို့နှင့်ဂယုနာတော်ကိုခေါ်လုံတော်သူတို့သည်သေဘေးနှင့်ကင်းလွတ်မီအကြောင်းအစာခေါင်းပါသည့်ကာလနှင့်အသက်ရှင်မီအကြောင်းသူတို့ကိုကြည့်ရှုလက်ရှိတော်မူ၏။ဘုရားကကြည့်နေတယ်။နော်။ဘာလို့လဲ။အစာခေါင်းပါတဲ့ကာလမှာအသက်ရှင်ဖို့အတွက်။ဒါဘုရားရဲ့ဂရုတော်ဖြစ်တယ်။နောက်ဘုရားကိုကြောက်ရွံ့တဲ့သူတွေအတွက်ကအောင်မြင်ခြင်းခံစားရမယ်ဆိုတဲ့ဂရုတော်ကို60ခုမြောက်စာလံအပိုင်ငယ်4:5မှာတွေ့ရတယ်။ကိုယ်တော်ကိုကြောက်ရွံ့တော်သူတို့သည်တစ္ဆာတရားကြောင့်ထူရသောအလံကိုပေးသနာတော်မူပြီဆိုအောင်မြင်ခြင်းကိုရမှာဖြစ်တယ်အဲ့တော့ဘုရားကိုကြောက်ရွံ့ရင်အသက်တာထဲမှာအောင်မြင်ခြင်းကိုသင်ခံစားရမှာဖြစ်တယ်6ချက်တစ်ချက်ကတော့25ခုမြောက်စာလံအပိုင်ငယ်7မှာနှစ်သက်ဖွယ်သောလမ်းကိုပြညွန်တော်မူမယ်အကျဉ်သူသည်ထာဝရဘုရားကိုကြောက်ရွံ့တတ်၏ထိုသူအားနှစ်သက်ဖွယ်သောလမ်းကိုပြညွန်တော်မူမယ်ဟောဒီနေ့ကျွန်တော်တို့အသက်ရှင်တဲ့အခါမှာနော်တကယ်ပဲနှစ်လူပွဲကောင်းတဲ့အသက်တာလမ်းခီးမှာရှောက်လန်းရမှာဖြစ်တယ်။
ခုနှစ်ချက်တစ်ချက်ကတော့အထံတော်မှာမျက်နာရမယ်ဆိုပြီးတော့မှပေါ်ပြလာတယ်တမန်တော်ဝုဒ္ဓအခန်းကြီး30အငယ်35မှာရေးထားတာကိုကျွန်တော်ဖတ်ပြခြင်းလေတမန်တော်ဝုဒ္ဓအခန်းကြီး30အငယ်35မှာလူအမျိုးမျိုးတို့တွင်ဖျားသခင်ကိုကြောက်ရွံ့၍တရားသဖြင့်ကျင့်ဆောင်တော်သူသည်အထံတော်၌မျက်နာရသည်ကိုငါသိမြင်၏ဆိုဖျားသခင်ရဲ့မျက်နှာသာပေးခြင်း God's favor ပေါ့နော်အဲ့ဒါကိုရမှာဖြစ်တယ်ကျွန်တော်ပြီးခဲ့တဲ့တပတ်ကျော်လောက်ကလည်းကျွန်တော်ပြောပြရတယ်နော်ဒီ Bible study မှာလည်းကျွန်တော်ပြောတယ်ဘာပြောလဲဆိုလို့ရှိရင်ဒီမျက်နှာသာပေးခြင်းနဲ့ပတ်သက်ပြီးတော့မှနော်ကျွန်တော်မိတ်ဆွေတယောက်ရှိတယ်နော်အဲသူကရဲမှုကြီးဖြစ်တယ်နော်အငြိမ်းစားဖြစ်သွားပါပြီအဲ့တော့ဒီနေ့သူ့ရဲ့ဆရာကဘုချုပ်ကြီးကခေါ်တယ်ခေါ်ပြီးသူ့အိမ်ထဲမှာကားတွေအများကြီးရှိတယ်ကြိုက်တဲ့သုံးစင်းယူသွားမျက်နှာသာပေးတာပြောတာနော်သူ့တပည့်ကိုကားရဲ့စိတ်ထဲမှာကြည်နေတယ်အားရတယ်ကြိုက်တာသုံးစင်းယူသွားအဲ့ဒါနဲ့ကျွန်တော်နဲ့ဆရာဆင်မြေတော်ခေါ်ပြီးတော့မှသူကဆူတောင်းခိုင်းတယ်သူ့ကားနော်တစ်စင်းကတော့အိမ်သုံးဖို့နှစ်စင်းကတော့တိုက်စီထောင်းဖို့အဲကျွန်တော်တို့စုတောင်းဆက်ကပေးလိုက်ရသေးတယ်ပြောချင်တာဘာလဲဆိုရင်လူတော်မှနော်ဒီလောက်တော့မျက်နှာသာပေးရင်ဒီလောက်ခံစားရတယ်ဆိုရင်ဘုရားသခင်မျက်နှာသာပေးရင်ဒီတည်းမကသာ၍ခံစားရမယ်အာမင်ထောက်ကျွန်တော်ဘုရားသခင်မျက်နှာသာပေးခြင်းခံစားဖို့တဲ့ဘုရားကိုကြောက်ရွံ့တဲ့သူတွေဖြစ်ရအောင်နော်ကိုဘေးနာလူပြောလိုက်ပါဘုရားသခင်ကိုကြောက်ရွံ့ပါလို့ဘုရားသခင်မျက်နှာသာပေးခြင်းခံစားရမယ်ဒီနေ့ကျွန်တော်အခုပြောသွားတယ်တဲ့မှာနော်ဖျားကိုကြောက်ရွံ့တဲ့သူတွေခံစားရမယ့်အကျိုးကျေးဇူးတွေကိုကျွန်တော်ပြောသွားပြီးဖြစ်တယ်အဲ့တော့ကျမ်းစာထဲမှာနော်ဖျားကိုကြောက်ရွံ့ခြင်းမရှိဘဲနဲ့နော်လူတွေကစိုးရိမ်ပူပန်ပြီးတော့ကြောက်ရွံ့တတ်တဲ့အကြောင်းရင်းတွေအများကြီးရှိတယ်လူတွေရဲ့စိတ်ထဲမှာစိုးရိမ်ကြောက်ရွံ့တတ်တဲ့အကြောင်းရင်းတွေတဲ့မှာကျမ်းစာထဲမှာဘယ်လိုဖော်ပြထားလဲဆိုရင်တစ်တစ်ချက်ကယုံကြည်ခြင်းအားနည်းတဲ့အတွက်ကြောင့်နော်ဒါကိုကျွန်တော်တို့မဿဲခန်းကြီးရှိအငငယ်16မှာတွေ့ရတယ်။နောက်စိုးရင်ကြောက်ရွံ့တတ်တဲ့အကြောင်းရင်းကဘာလဲဆိုရင်ဘုရားသခင်ကိုမေ့လျော့ခြင်းကြောင့်နော်ဘုရားငါနဲ့အတူရှိတယ်ဘုရားငါ့ကိုမားစားမယ်ဆိုတော့သတိမရဘူး။နော်ဟေရှာယခန်းကြီး51အငယ်73မှာတွေ့ရတယ်။နောက်တစ်ခါအခြေအနေနဲ့လူအချက်တွေကိုကြည့်ပြီးတဲ့အခါမှာလည်းဒီခါလေးလူတွေဟာစိုးရင်ကြောက်ရွံ့တဲ့စိတ်ဖြစ်တယ်။ကျမ်းစာထဲမှာယောရှုမှတ်စာခန်းကြီး18အငယ်14နဲ့18မှာနော်ဒီခန္ဓာနှစ်လူတွေကိုကြည့်ပြီးတော့မှဣသေလလူတွေဟာသူတို့ကခွန်အားကြီးပြီးတော့တန်ရထားတွေနဲ့ပြည့်စုံနေဆိုပြီးတော့မှသူတို့ကြောက်ရွံ့နေဆိုတာတွေ့ရတယ်အဲ့တော့ဘုရားသခင်ကိုနော်ကျွန်တော်တို့အားကိုးဖို့အင်မတန်ပဲအရေးကြီးတယ်နော်ဆိုရင်ကြောက်ရွံ့နေအချိန်မှာအခြေအနေကိုမကြည့်ပဲနဲ့နော်အခြေအနေကိုမကြည့်ပဲနဲ့ဘုရားသခင်ကိုပဲကြည့်ပြီးတော့အသက်ရှင်မှုဖြစ်တယ်ဆူတောင်းတဲ့အခါမှာတော့မှပြဿနာကိုကျွန်တော်တို့ focus လုပ်ပြီးတော့ဆူတောင်းတာမဟုတ်ဘဲနဲ့ပြဿနာကိုဖြေရှင်းပေးနိုင်တဲ့ဖရာကို focus လုပ်ပြီးဆူတောင်းဖို့ဖြစ်တယ်။ hallelujah နော် problem ကျွန်တော်တို့ focus prayer မဟုတ်ဘဲနဲ့နော် problem solver focus prayer ပြဿနာကိုဖြေရှင်းပေးတဲ့အရှင်ပြဿနာထက်ကြီးမားတယ်။ဒါကြောင့်လည်းကျွန်တော်တို့အိမ်ဒီမှာတချို့ကားဒီမှာ sticker လေးတွေရှိတယ်။ God is greater than any problem I have.ဘုရားသခင်ကငါမှာရှိတဲ့ဘယ်ပြဿနာတက်မဆိုတာ၍ကြီးမြတ်တဲ့အရှင်ဖြစ်တယ်။ထိုဘုရားရှင်နာမှာတာ၍ဘုန်းကြီးပါစေ။ကျွန်တော်တို့ရဲ့တက်တာထဲမှာနော်အခြေအနေကတော့မကောင်းပါဘူး။ဒါတွေမကြီးနဲ့။ဘုရားကဒီအခြေအနေတွေကနေအောင်းအောဘုရားလုံးမယ်ဆိုတာကိုကျွန်တော်မျှော်လင့်ရအောင်။နော်သူမတက်နိုင်တဲ့အရာမရှိဘူး။တည်တဲ့သူကိုတော့ပြန်ရှင်အောင်လုပ်ပေးတယ်ဘုရားဖြစ်တယ်။ကျွန်တော်ရဲ့စီးပွားရေးတွေတည်သွားတယ်ပဲဖြစ်ဖြစ်ဘုရားတက်တာထဲမှာနော်ဆုံးရှုံးမှုတွေဘယ်လိုပဲဖြစ်ဖြစ်ပြန်ပြီးတော့ဘုရားကလုပ်ပေးနိုင်တယ်ကျွန်တော်ကျမ်းစာတင်တာမှာလည်းပြောတယ်ယောဘရဲ့ရှေ့ဖြစ်ရန်ကိုကောင်းကြီးပေးတာတဲ့နောက်ဖြစ်ရန်ကိုတာ၍ကောင်းကြီးပေးတယ်ဖရားဖြစ်တယ်ယောဘရဲ့ဆုံးရှုံးမှုပြန်ကြည့်မယ်ဆိုရင်အများကြီးပဲနော်သိုး 9,000 ကလအုပ် 3,000 နော်နွားရှင် 900 မြင်းမ 900 ဟာသူ့ရဲ့သားသမီးနော်ဆယ်ယောက်စလုံးအမနေဦးလေရိုးလေးတစ်ခုပဲကြည့်မယ်ဆိုရင်နော်ကလအုပ်တစ်ကောင်ကိုပမာငွေ10သိန်းနဲ့ပဲတွက်မယ်ဆိုရင်ကလအုပ်အကောင်3,000ဆိုရင်3,000ဖြစ်တယ်။ဟာ3,000ဆုံးရှုံးနေဆိုနဲတဲ့ငွေမဟုတ်ဘူး။မဟုတ်ဘူးလားအခုခေတ်ကာလစဉ်းစားကြည့်ပါ။သူခေတ်သူ့ချိန်တော့လည်းမနေပါဘူး။ဆိုတော့
တိန်းတုံးတောင်းဆုံးရှုံးသွားပေမဲ့ကျွန်တော် background history လေ့လာတဲ့အခါမှာယောဘဖြတ်တန်းခဲ့ရတဲ့အဲ့ဒီစုံစမ်းခြင်းကာလ6လပဲကြာတယ်။အဲ6လကြာပြီးတဲ့အခါမှာတဲ့ဘုရားသူ့ကိုပြန်ပြီးတော့ယောဘရဲ့ရှေ့ဖြစ်ဟန်ကိုကောင်းကြီးပေးတယ်လေ။နောက်ဖြစ်ဟန်ကိုဒါကြီးကောင်းကြီးပေးတဲ့အတွက်ကြောင့်နဲ့ तू ကကလောက်6000နဲ့ဟာစီစမ်းကလောက် 3000 ဆုံးရှုံးသွားပြီမဲ့တိန်း 3000 ကျော်ဆုံးရှုံးသွားပြီမဲ့တိန်း 6000 ကျော်ကိုပြန်ပေးတယ်ဘုရားဖြစ်တယ်။ hallelujah ယောဘစီမံကိန်းကြီးကောင်းလို့လည်းမဟုတ်ဘူး။နောက်ဘုရားကောင်းလို့ဖြစ်တယ်။ hallelujah နော်အဲ့ဒါကြောင့်ကျွန်တော်တို့ကသဘောပေါက်ပါပဲ။ဒီဘုရားနဲ့ကျွန်တော်တို့မှန်ကန်စေခြင်းနဲ့ဘုရားကိုကြောက်ပြီးတော့ဘုရားကိုအားကိုးပြီးတော့အသက်ရှင်စုံချမ်းခြင်းတွေ့ရပြီမဲ့သင်အဲ့ဒီမှာမလဲသွားဘူး။အဲ့ဒီထဲမှာမဆုံးရှုံးသွားဘူး။သင်အောင်မြင်နိုင်မှာဖြစ်တယ်။အဲ့တော့ယောဘရဲ့ရှေ့ဖြစ်ဟန်ကိုကောင်းကြီးပေးတည်တယ်။နောက်ဖြစ်ဟန်ကိုကောင်းကြီးပေးတယ်ဘုရားသည်။2019မှာကောင်းကြီးပေးတည်တဲ့2018မှာတာ၍ကောင်းကြီးပေးတယ်ဘုရားဖြစ်တယ်။ hallelujah တို့ဘုရားရှင်နာမှာတာ၍ဘုန်းကြီးပါစေ။ဟောကျွန်တော်တို့ရဲ့အတ္တတာထဲမှာဘုရားကို focus လုပ်ပြီးတော့ဆုတောင်းတဲ့သူတွေဖြစ်ဖို့အရေးကြီးတယ်။နော်ကျွန်တော်ပြဿနာကိုပဲအာယုံစိုက်ပြီးတော့မှကျွန်တော်တို့ဆုတောင်းတဲ့သူတွေမဖြစ်ကြစုနဲ့လို့ပြောချင်တယ်။နောက်တစ်ခါကျွန်တော်တို့ကျမ်းစာထဲမှာကျွန်တော်တို့ကြည့်တဲ့အခါမှာဘာတွေ့ရလဲဆိုလို့ရှိရင်နော်ကျွန်တော်တို့ဒီကြောက်ရွံ့တဲ့အခါမှာတဲ့အထူးသဖြင့်ဘယ်အခါမှာကျွန်တော်စိုးရင်ကြောက်ရွံ့တတ်တယ်လဲဆိုရင်နော်နှုတ်ကပတ်တော်တိုင်းအသက်မရှင်တဲ့အခါမှာမနာခံတဲ့အခါမှာစိုးရင်စိတ်တွေဖြစ်လာတယ်။အဲ့တော့ကြောက်ရွံ့စိတ်ကြောင့်ရနိုင်တဲ့စိုးကြိုးတွေကဘာလဲဆိုရင်တဲ့နော်လူကိုကြောက်ရွံ့ခြင်းသဘောဒီကြော့ကွင်းကိုထောင်တတ်တယ်ဆိုရင်ကြော့ကွင်းထောင်ခံရတတ်တယ်။သုတ္တရာကျမ်းခန်းကြီး29အငယ်25မှာနော်ကြောက်ရွံ့တဲ့စိတ်ကြောင့်ဘာတွေစိုးကြိုးဖြစ်တတ်လဲဆိုလက်အားယော့တယ်အာနေနိုင်တယ်နော်ကျွန်တော်ယေရမိခန်းကြီး6ငွေ24 25မှာနောက်ကြောက်ရွံ့တဲ့စိတ်ကြောင့်ဘာဆိုးကျိုးတွေဖြစ်လဲဆိုရင်စိတ်ပြက်တယ်နောက်နော်တက်တီမခံနိုင်ဘူးထွက်ပြေးတယ်နော်စိတ်ပြက်တာကတော့ယောရှုခန်းကြီး5ငွေ7မှာနောက်ထွက်ပြေးတာကတော့မဿဲခန်းကြီး26မှာနော်ကြောက်ရွံ့တဲ့အတွက်ကြောင့်မလို့ခရစ်တော်တဲ့တက်တီမခံနိုင်တော့ဘဲနဲ့တပည့်တော်တွေထွက်ပြေးကြတယ်လို့ပေါ့နော်နောက်ခရစ်တော်ကိုညင်းပယ်ပြီးတဲ့အထိဖြစ်သွားတယ်နော်ပေတုခန္ဓာပြည်ကိုမဝင်စားနိုင်ဘူး။ဥပ္ပန်ချင်းဝေဒနာတွေဖြစ်စီတယ်။ပြောမယ်ဆိုလို့ရှိရင်ဒါတွေကကြောက်ရွံ့စိတ်ကြောင့်ရနိုင်တဲ့ဆိုးကျိုးတွေ။အဲ့တော့ကြောက်ရွံ့တဲ့စိတ်ကိုဘယ်လိုအောင်နိုင်မလဲ။ကျမ်းစာထဲမှာဖော်ပြတာလေ။နံပါတ်1ဘုရားသခင်ကိုကိုးစားခြင်းအဖြစ်။အာမင်။နံပါတ်2ဘုရားသခင်ကတဲ့ကျွန်တော်တို့ကိုကယ်တင်တဲ့အရှင်ဖြစ်ကြောင်းကိုသိခြင်းအဖြစ်။နံပါတ်3ကတော့ဘုရားသခင်ဒီတဲ့ကျွန်တော်တို့ခိုးလုံရာဖြစ်ကြောင်းသိခြင်းအဖြစ်။အကြက်ကြက်တွေကတော့အများကြီးပဲနော်နံပါတ်4ကတော့ဘုရားသခင်ဒီကျွန်တော်တို့နဲ့အတူရှိကြောင်းကိုသိခြင်းအားဖြင့်တဲ့နံပါတ်5ကတော့ခရစ်တော်ဒီကျွန်တော်တို့နဲ့အတူရှိကြောင်းသိခြင်းအားဖြင့်နော်နံပါတ်6ကတော့ခရစ်တော်ကိုယုံကြည်ခြင်းအားဖြင့်ဆိုတော့ကျမ်းစာထဲမှာကြည့်တဲ့အခါမှာအများကြီးပဲကျွန်တော်တွေ့ရတယ်နောက်ဘုရားသခင်ဒီရန်သူများကိုတိုက်ခိုက်မိဖြစ်ကြောင်းကိုသိခြင်းအားဖြင့်ယောရှုဘမင်းကြီးလက်ထက်မှာလည်းဘုရားကသူတို့ဘက်ကနေတိုက်ပေးတယ်နော်နောက်ဘုရားသခင်ကိုနာခံခြင်းအားဖြင့်ဘုရားသခင်ကိုရှာခြင်းအားဖြင့်ဆုတောင်းခြင်းအားဖြင့်လူစိတ်ကိုပယ်၍စိုးညစ်တော်အမှုကိုလက်မခံခြင်းအားဖြင့်ဆိုအကျမ်းချက်ကျမ်းညွန်းတွေအများကြီးပဲရှိတယ်။လေ့လာပါလေ့လာစီခြင်းနဲ့နော်အများကြီးရှိပါတယ်။အဲ့တော့ဒီနေ့ကျွန်တော်တို့ရဲ့တက်တာထဲမှာနော်ဘုရားသခင်ကိုကြောက်ရွံ့တဲ့အတ္တနဲ့အသက်ရှင်ဖို့ကျွန်တော်အားပေးခြင်းနဲ့ဒီမှာရှိတဲ့ညီကိုမောင်နှမတွေအတ္တထဲမှာနော်ကျမ်းစာနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့တော်များများတော့သိပြီးပြီဖြစ်တယ်။သို့တော်လည်းပဲကျွန်တော်သိပြီးတဲ့အရာတွေကိုလက်တွေ့ကျွန်တော်ကျင့်သုံးမှုအင်မတန်ပဲအရေးကြီးပါလေလို့ဒီကုန်းချုပ်အနေနဲ့ကျွန်တော်ပါပြောခြင်းလဲဆိုရင်နော်ဖះကိုကြောက်ရွံ့ပြီးတော့မှတန်ရှင်းခြင်းပါရမီနဲ့ပြည့်စုံကြကုန်အံ့ဆိုပြီးတော့နှစ်ကောအခန်းကြီး9အငယ်10မှာပြောထားပါတယ်ဒီနေ့ဖះကိုကြောက်ရွံ့ပြီးတော့မှတန်ရှင်းစွာအသက်ရှင်နိုင်အောင်ဆက်ကပ်ကြပါပြီးတော့မှဒေသနာကျမ်းအခန်းကြီး7အငယ်73နဲ့74မှာကျွန်တော်အဖွဲ့မှာလည်းဖတ်သွားတယ်ဖះကိုကြောက်ရွံ့ပြီးတော့ပြည့်ညက်တွေကိုစောင့်ရှောက်ဖို့စမ်းစာထဲမှာနော်96ခုမြောက်ဇာလံပိုက်ငယ်လေးမှာဘုရားသခင်သည်တဲ့ဘုရားတကားထုတဲ့ကြောက်ရွံ့ပွေဖြစ်တယ်နော်လူတွေအခုတတ်မှတ်တဲ့ကိုးကွယ်တဲ့ဘုရားတွေအားလုံးတဲ့တောင်မှကြောက်ရွံ့ပွေကောင်းတဲ့ဘုရားဖြစ်တယ်နော်ဒီသခင်ယေရှုကိုယ်တိုင်လည်းပြောတယ်မဿဲ10:28မှာနော်ကိုယ်ခန္ဓာနဲ့စိတ်ဝိညာဉ်ကိုငရဲ၌ဖျက်ဆီးနိုင်တဲ့သူကိုတာ၍ကြောက်ပါခန္ဓာကိုယ်လောက်ပဲဖျက်ဆီးနိုင်တာမဟုတ်ပဲနဲ့နော်ငရဲတဲ့ကိုချပစ်နိုင်တဲ့ပုဂ္ဂိုလ်ကိုတာ၍ကြောက်ပါအကျွန်တော်တို့သတိပေးရတာပါလဲဆိုရင်အပြစ်ထင်ရှားသောသူတို့ကိုတဲ့ညူစုသောစိတ်မရှိစေနဲ့တနည်းလုံးသာရဖျားကိုကြောက်ရွံ့သောသဘောရှိစေလို့ဒီနေ့ကျွန်တော်တို့တစ်ခါလေကြာရင်တ
ချို့သောသူတွေကိုကျွန်တော်တို့ကယူဆပြီးတော့မကြည်မနှက်ဖြစ်တတ်တယ်နော်အခမ်းမသိမ့်တော့တယောက်တယောက်ခရဲစကားများတဲ့အချိန်ဒီကိုကိုမတရားလုပ်တဲ့ဟာတွေရှိမယ်အမျိုးမျိုးပေါ့နော်ဖြစ်တတ်ပါတယ်ဒါပေမဲ့ဘုရားကိုတနေ့တုံးကြောက်ရွံ့တဲ့စိတ်တဘောနဲ့အသက်ရှင်ဖို့တုတ်တန်ချံခန်းကြီး23ငွေ18မှာပြောထားတာတွေ့ရတယ်။နောက်ပြီးတော့ကျွန်တော်တို့ရဲ့သားသမီးတွေကိုလည်းသင်ပေးရမယ်။နော်စာလံ34ငွေ17မှာစာလံဆရာဘာပြောလဲဆိုရင်ဘုရားသခင်ကိုကြောက်ရွံ့ခြင်းတရားကိုသင်တို့အားငါသွန်သင်မယ်လို့ပြောတဲ့အတိုင်းပဲသွန်သင်ပေးဖို့အရေးကြီးတယ်။ငငယ်လေးကဘုရားသခင်ကိုကြောက်ရွံ့တဲ့သားသမီးတွေဟာကြီးလာတဲ့ခါကျလို့ရှိရင်လေဘုရားကိုကြောက်ရွံ့ပြီးတော့အသက်ရှင်သွားမှာဖြစ်တယ်။နော်ကျမ်းစာထဲမှာလည်းပြောထားတယ်နော်သူငယ်သွားရလောင်းအောင်မှာလောင်းအောင်မှာဆုံးမသွန်သင်သူဟာကြီးတဲ့ခါအသက်အိုတဲ့တိုင်အောင်နော်ထိုလမ်းမှာပဲမလွဲပဲလိုက်သွားလိမ့်မယ်တဲ့ဒါကြောင့်ကျွန်တော်တို့ရဲ့အသက်တာထဲမှာဖခင်ကိုကြောက်ရွံ့ပြီးတော့မှနော်အသက်ရှင်ဖို့နဲ့နောက်ပြီးတော့ကိုယ့်ရဲ့သားသမီးတွေကိုလည်းဖခင်ကိုကြောက်ရွံ့ခြင်းနှလုံးသားနဲ့အသက်ရှင်တတ်ဖို့ရန်သွန်သင်ပေးနိုင်သောမိဘများဖြစ်ဖို့ဘုရားသခင်ကောင်းကြီးပေးပါစေလို့ဆုတောင်းရင်းနဲ့ညီကုန်းချုပ်ပါတယ်ကြောက်တယ်မှာကောင်းကြီးပေးပါစေRub up, she be.